မဲ့မင်္ဂလာဒီကမ္ဘာအနှံ့အပြားမှာဆိုလို့ရှိရင်ဒီအိမ်တွင်းအကြံဖတ်မှုတွေရင်ဆိုင်နေရတယ်ဆိုတဲ့ဟာကိုနေ့တိုင်းပဲအဲကြားနေမြင်နေတွေ့နေရတယ်ပေါ့နော်ဒါကြောင့်ဒီနေ့ကတော့ဒီနေ့ဆွေးနွေးမဲ့ကောင်းစဉ်ကတော့အိမ်တွင်းအကြံဖတ်မှုတွေနဲ့ပတ်သက်တဲ့အထူးသဖြင့်တော့ဒီကိုဗစ်ဟိုရင်ဆိုင်နေရတဲ့ကာလမှာအိမ်တွင်းအကြံဖတ်မှုတွေနဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့တော့ဆွေးနွေးဖို့အတွက်ကိုကျွန်တော်တို့ WFP အမျိုးသမီးများအတွက်ငြိမ်းချမ်းရေးအဖွဲ့ရတယ်ပြီးတော့ဆရာမတော်သူစားတင်နဲ့ကျမတို့တွေ့ဆုံပြီးဆွေးနွေးသွားမှာဖြစ်ပါတယ်။ကျမကြီးနေကောင်းပါလားရှင်။အော်ဒီနေ့ကတော့ကျမတို့ကိုဗစ်နဲ့ပတ်သက်ပြီးတော့ဒီကမ္ဘာလုံးမှာရင်ဆိုင်နေရတယ်ပေါ့နော်။ဒီကမ္ဘာလုံးမှာပေါ့နော်။အဲ့လိုလော့ဒေါင်းလုပ်ကြတယ်။အဲအိမ်မနေကြပါလို့ပြောကြတယ်။မထွက်ရဘူးလို့ပြောကြတယ်ဆိုတဲ့နိုင်ငံတွေမှာဘာတွေ့ရလဲဆိုတော့ကိန်းကနန်းတွေကဒီအိမ်ဝင်အချမ်းဖတ်လို့ဟိုတန်ကြရမယ်ဟော့တိုင်းတွေကခေါ်လိုက်ခေါ်ကဒီကာလမှာပိုများလာတယ်ဆိုတာတွေ့ရတယ်နိုင်ငံတိုင်းမှာဖြစ်နေတဲ့ဥမာပြင်သစ်မှာဆိုလို့ရှိရင်အတော်တိုးတက်လာအတော်ကိုတက်လာတာပေါ့နော်ကိန်းကနန်းတွေอ่ะဆိုဒီ hotline ကိုခေါ်တဲ့ကိန်းကနန်းတွေကြည့်မယ်ဆိုတော့သူက30ရာခိုင်နှုန်းအထက်ကိုတက်လာတဲ့နိုင်ငံတွေလည်းရှိတယ်ဒီဥရောပထဲမှာပေါ့နော်အဲကြောင့်ဆက်မောက်ဒီနေ့ကျွန်မနေတင်နေပြီးမှဒီကာလမှာအိမ်တွင်းအကြံဖတ်မှုတွေအဲ့လိုကိန်းကနန်းတွေကပြောနေကြတယ်ဆိုနေကြတယ်ဖြစ်တဲ့အတွက်ကြောင့်အိမ်တွင်းအကြံဖတ်မှုဆိုတာဘာလဲပေါ့နော်အဲ့ဒါလေးဆက်မောက်မေးချင်ပါတယ်အဲ့တော့အကြံဖတ်တာတွေကဘယ်လိုပုံစံနေနဲ့အကြံဖတ်တော့ ਆ ਈ ဟိုဖြစ်ပွားနေတယ်လဲဆိုတာဆရာမပြောပြပေးပါရှင်အိမ်တွင်အကြံဖတ်မှုဆိုတာတော့ဗောနော်ကျွန်မိသားစုဝင်တစုအိမ်မှာဗောနော်တူတူယောက်တည်းကိုတော့လကောင်ဟိုတစုတစ်ဖွဲ့အဲတူတူယောက်ချင်းစီတော့လကောင်ဟိုရုပ်ပိုင်းဆိုင်ရာဖြစ်စီနော်ရိုင်းနှက်တာဖြစ်စီစိတ်အားဖြင့်ဗောနော်စိတ်ဆင်းရဲအောင်ပြောတာဖြစ်စီတခါတည်းမှာဆိုလို့ရှင်တော့ရိုင်းနှက်တာမဟုတ်ဘူးပြောတာလည်းမဟုတ်ဘူးဟိုပျက်စီးရောက်ပောက်ခွဲတာတို့ရိုက်ခွဲတာဒါလည်းစိတ်ပိုင်းဆိုင်ရာအကြံဖတ်မှုရုပ်ပိုင်းဆိုင်ရာအကြံဖတ်မှုပေါ့နော်ပါဝင်နေတယ်ပေါ့ဒါအိမ်တွင်အကြံဖတ်မှုရဲ့အစပထမပဲဖြစ်တယ်ပေါ့ဒါအပြင်နောက်တဲ့အိမ်ထဲမှာရှိတဲ့မိသားစုဝင်တူတူယောက်စီကိုဟိုလိမ်ပိုင်းဆိုင်ရာအကြံဖတ်မှုမျိုးတွေဖြစ်လာတာသို့မဟုတ်မိသားစုဝင်တွေကမဟုတ်လေကိုယ့်နဲ့နီးစပ်တဲ့အဆွေမျိုးသားချင်းကနေပြီးတော့ကိုယ့်တိုင်အိမ်ထဲမှာနေရတဲ့အခါမှာလာပြီးတော့ဟိုကျူးလွန်တာတွေကလည်းအကြံဖတ်မှုအိမ်တွင်အကြံဖတ်မှုတွေအခုဆရာမပြောသလိုပေါ့နော်အများကြီးဒေတာတွေတက်လာတယ်ဆိုတဲ့အခါမှာကျမတို့ဒီအခြေအနေကသုံးသပ်ကြည့်လိုက်တဲ့အခါမှာဒီအချိန်တော်အတွင်းမှာပေါ့နော် COVID-19 အချိန်တော်အတွင်းမှာဘာကြောင့်ပိုဖြစ်တယ်လဲဆိုတဲ့ဟာမေးစရာတစ်ခုပေါ့နော် COVID-19 အချိန်တော်အတွင်းမှာဖြစ်ရတဲ့အကြောင်းရင်းတွေကျမတို့စစ်ဆေးကြည့်တဲ့အခါမှာစုံစမ်းကြည့်တဲ့အခါမှာဘာလို့ဖြစ်လဲဆိုရင်မြန်မာနိုင်ငံမှာတော့စာဝတ်ဒီခက်ခဲမှုကြောင့်ပိုဖြစ်တာများပြီမယ်လူတွေကလုပ်ငန်းဆောင်တာအများမျိုးရှိတယ်ပေါ့နော်လုပ်ငန်းအများမျိုးလုပ်ကြနေတယ်ဒီလိုမျိုးပြုံးမနေလုပ်ငန်းတွေအားလုံးရပ်လိုက်တဲ့အချိန်မှာတချို့လုပ်ငန်းတွေကဆိုလို့ရှိရင်ဟိုတနေ့ပေါ့နော်ဥပမာပြည်ဝင်ငွေရှာတဲ့လူကတနေ့ဝင်ငွေရှာလို့တနေ့မရလို့စာဝတ်တွေအခက်အခဲကြောင့်မှအကြံဖတ်တာဆိုတာအများမျိုးရှိတယ်လို့တချို့ကြတော့မဟုတ်ဘူးခုခုကိုသွားချင်တဲ့နေရာကိုသွားလို့မရတဲ့ခါမှာဟိုအပြင်ထွက်ပေါက်တစ်ခုကိုမရတဲ့ခါမှာဆိုရင်ဟိုမိသားစုပြန်ပြီးတော့အကြံဖတ်လိုက်တာရှိတယ်ဟိုမနိုင်ဘူးကိုသွားချင်တယ်ကိုတခုခုလုပ်ချင်တဲ့ဟာတခုမလုပ်ရတဲ့ခါမှာအိမ်ထဲကလည်းမထွက်ရဘူးဆိုတော့အိမ်ထဲကလူပြန်ပြီးအကြမ်းဖက်တာတွေလည်းရှိတယ်ပြကြမလို့ကိုနီးစပ်ရာမိသားစုဝင်များကိုအကြမ်းဖက်လို့ရတယ်ဆိုတော့အတွေးနဲ့ကိုလှုပ်ချင်တိုင်းလှုပ်လို့ရတယ်ဆိုတော့အတွေးနဲ့ပေါ့နော်ဒီလိုမျိုးတွေနဲ့ပို့ပြီးတော့ဒီ COVID-19 တို့ဒီမှာအကြမ်းဖက်လာတာကိုတွေ့ရတာပေါ့နော်ဒီအမျိုးသမီးဖြစ်ချင်းမှုပေါ့မူတည်ပြီးတော့အမျိုးသမီးစေအားနှဲ့တယ်ဆိုပြီးတော့ခွန်အားကိုသုံးပြီးအကြမ်းဖက်တာတွေကပို့ပြီးတော့များလာဘာလို့ဆိုအိမ်ထဲမှာပဲနေရတဲ့ခွန်အားကိုထွက်ပေါက်ဖြစ်နေအသုံးပြုတာပေါ့နော်အသုံးပြုပြီးတော့ဒီလိုမျိုးအကြံဖတ်မှုကြီးဒီ COVID-19 ကြောင့်အကြံဖတ်မှုကြီးဒီဟာကြောင့်ပိုများလာတာကိုတွေ့ရတယ်ပေါ့စီးပွားရေးကြောင့်ရှိမယ်စီးပွားရေးကြောင့်ရှိမယ်သို့မဟုတ်ကိုသွားချင်တဲ့နေရာတစ်ခုမသွားလို့ရှိမယ်သို့မဟုတ်ကိုယ့်အကြံစီထားတဲ့တစ်ခုမလုပ်လိုက်ရတဲ့အတွက်ကြောင့်မလို့အဲ့ဒီဟာတွေအတွက်ကြောင့်မလို့ထပ်ပေါက်ကိုမိသားစုအိမ်တွင်းမှာရှိတဲ့အူတယောက်ပုံမှာပြုလုပ်ခြင်းဖြစ်တယ်ဆိုတော့အများစုတွေ့နေရတာပဲအဲ့အပြင်ဆရာမရဲ့တခြားဟိုအကြောင်းရင်းနေအောင်ဘာတွေရှိနိုင်လဲဥပမာပေါ့နော်တုံနေအလုပ်ယုံနေပိတ်သွားတဲ့အခါမှာဒီဝင်ငွေအဖြစ်မရှိတော့ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးစီးပွားရေးမပြေလည်တဲ့အကြောင်းအရာတွေနဲ့ဩဟိုချိတ်ဆက်မှုရှိသလားနော်ဒီစက်ယုံမှာလုပ်တဲ့အမျိုးမျိုးဖြစ်စေဆိုင်စင်းဆိုင်တွေမှာလုပ်တဲ့အမျိုးမျိုးဖြစ်စေသူတို့ store ဆိုင်တွေမှာလုပ်တဲ့အမျိုးမျိုးဖြစ်စေဒီလိုမျိုးအလုပ်တွေပိတ်သွားတဲ့အခါမှာသူကအိမ်ထဲမှာနေရတယ်ခါတိုင်းဆိုလို့ရှိရင်သူတို့ဝင်ငွေရက်တီပြန်နေရမိသားစုညာဝင်ဝင်မရတဲ့ခါကြလို့ရှိရင်သူတို့ကိုဟိုပေါ့နော်ဒီလိုအိမ်ထဲမှာအခက်အခဲဖြစ်နေတဲ့ဟာကိုသူတို့ပုံမှာဝင်ဝင်မရှာနိုင်ရကောင်းသားဆိုရယ်ပုံစံမျိုးနဲ့ပေါ့နော်ဒီလိုမျိုးရန်ရှာတဲ့ဟာမျိုးပေါ့နော်ဖြစ်လာတယ်ဖြစ်လာတဲ့ခါမှာဒီလိုမျိုးရန်ရှာတဲ့ခါမှာဒီအမျိုးသမီးတွေကသူတို့အရင်ကရှာနိုင်တဲ့အချိန်ကာလမှာပေါ့ကျွန်တော်အေးစေးဖြစ်နေပြီးမှခုလိုမရှာနိုင်တဲ့အချိန်ကာလမှာဒီလိုမျိုးဖြစ်တဲ့ခါသူတို့ကလည်း
့ခံချင်စိတ်ဖြစ်လာတယ်ပေါ့နော်ကျမဆိုရင်ဟိုတလောမှာဆိုရင်ကျမနေတည်ရဲ့အမျိုးသမီးငယ်တူပေါ့နော် तू ကကလေး၃ဦးရှိတယ် तू ကဈေးဆိုင်ဖွင့်ထားတယ်ပေါ့နော်အမေနဲ့အဖေလည်းလုပ်ကြည့်တယ်ကလေး၃တော့ကိုကြောက်ထားတယ်ပေါ့နော်အဲ့ဒီအချိန်မှာပဲ तू ကိုဟိုနော်ဈေးဆိုင်လေးပိတ်လိုက်ရတနေ့စားမှတနေ့ဝင်ဝင်ရှဲကဈေးဆိုင်ပိတ်လိုက်တဲ့အခါမှာ तू ရနေပြီးတော့ခါတိုင်းဆိုရင်တော့ तू ရှာကျွေးနေတဲ့ဟာအေးစစ်စစ်ပဲပေါ့နော်အခု तू လဲဆိုင်ပိတ်လိုက်ကော तू ကိုခရင်စားနေတဲ့အနေထားနေပြီးမခက်ခဲလာတာပေါ့ဆိုတော့အဲ့ဒီအချိန်မှာ तू ကပဲရှာရမယ့်ပုံစံမျိုးပေါ့နော် तू ပဲလုပ်ရမယ့်ပုံစံမျိုးအနေနဲ့ तू ကိုမဲလာကြတယ်ပေါ့နော် तू ဘာမှမလုပ်ဟိုပြစ်မရှိဘဲနဲ့ तू ကိုပြန်မဲပြီးတော့ तू ကိုဆူလာတာတို့អော်လာတာတို့အဲ့လိုမျိုးဖြစ်လာတာပေါ့အဲ့လိုမျိုးတွေ့ရတယ်ပေါ့နော်ဒါမျိုးတွေ ਆ ဆိုလို့ရှိရင်လည်းဒါဒီရှာပေးနေတဲ့လူပုံမှာအကြောင်းမဲ့မဲပြီးတော့လုပ်တဲ့ပုံစံမျိုးဖြစ်တာကိုတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ပါဆရာအမဒီအမျိုးသားတွေကပေါ့နော်ဒီခါလေးကြလဲအိမ်ရွှဲမှာနေတဲ့အနေနဲ့ထွက်ပေါက်ရှာတဲ့အခါမှာဟိုအရက်ဒေစာတောက်စားတာတို့ပါလို့လဲရှိတတ်တယ်သူကရှိရဆိုဒါတွေကလဲအိမ်တန်းဖက်မှုတွေနဲ့ဟိုအများကြီးဆက်ဆက်တယ်လို့မြင်ပါတယ်ပေါ့ဆိုတော့အဲ့ဒါလေးလဲဆရာမနည်းနည်းပြောပြပါအောင်ရှင့်အမျိုးသားတွေကအရင်တည်းကတောက်တဲ့အမျိုးသားရှိတယ်ပေါ့နော်ဒီလိုမထွက်ရလို့တောက်တာမဟုတ်ပါနဲ့သူတို့အရင်တော့ငွေချင်းအတိုင်းဝိုင်းနဲ့ဆိုင်မှာတောက်ဘူးနည်းနည်းလေးဘူးပြေလောက်တဲ့အချိန်ကိုပြန်ရောက်လာတာမျိုးပေါ့နော်ဒီအဲ့လိုအချိန်မျိုးဆိုမှသူတို့ပြောချင်တဲ့စကားတွေအကုန်ပြောခဲ့ပြီးပြီအဲနေချင်တဲ့ပုံစံမျိုးကိုသူတို့နေခဲ့ပြီးပြီပေါ့နော်အဲ့လိုအခုချိန်ကျတော့သူတို့အိမ်မှာတောက်ရတဲ့ခါကျတော့တောက်တဲ့အချိန်မှာသူတို့ဒီလိုမျိုးပြောချင်တဲ့စကားတွေပေါ့နော်အဲ့လိုထွေခရလေးပါပြောချင်တဲ့စကားတွေကိုသူတို့ဒီမိသားစုအရှိမပြောဖြစ်တယ်ပေါ့တခါတည်းအနားမထောင်မကောင်းတဲ့ဟာကြအမျိုးသမီးတွေအတားရင်ဒါကောင်းတာမယ်ဒါသမီးတွေအရှိမဖြစ်တယ်ဆိုတော့ခါကျတော့တချို့ဟိုဘာနော်ဒီအရက်ချက်အရက်တို့ပါလို့တောက်တဲ့သူတွေကြတော့နည်းနည်းလေးဒါမြန်မာနိုင်ငံရာသီဥတုနဲ့ဆိုလို့ဒီအရက်တရားသွေးကိုပူစေတယ်သွေးကိုဆူစေတဲ့အရက်တွေပေါ့နော်ဒီအချိန်မှာကျတော့သူကကိုယ်တိုင်အိမ်ထဲမှာပဲဒီပောက်ကွဲမှုတွေဒီမှာပဲလှုပ်လိုက်တယ်ပေါ့နော်ပြုတ်လှုပ်လိုက်တဲ့အချိန်မှာသူတို့ရဲ့ထွက်ပေါက်တစ်ခုအဲ့လိုပဲပြုတ်လှုပ်လိုက်တဲ့အချိန်မှာဒါဟာဆိုလို့ရှိရင်ထင်မှတ်သားသမီးတွေဖြစ်စေအမျိုးသမီးဖြစ်စေပေါ့နော်ဦးတယောက်ပေါ်မှာသူကပြုလုပ်မှုတွေပေါ့နော်အရင်တော့သူတို့မကျေနပ်တဲ့ဟာတွေကိုအပြင်မှာပဲអော်ခဲပြီးမယ်အခုဆိုလို့ရှိရင်အိမ်ထဲမှာပြန်ပြီးတော့ဆက်ဆက်မိတဲ့ဟာမျိုးရှိတယ်ပေါ့နော်အဲ့လိုဟာမျိုးတွေကလည်းတကယ်တော့ဒီအမျိုးသမီးတွေပေါ်မှာထွက်ပေါက်တစ်ခုလိုမျိုးလုပ်လိုက်တယ်ဒီသားစုပေါ်မှာကလေးသားသမီးတွေပေါ်မှာထွက်ပေါက်တစ်ခုလိုမျိုးလုပ်လိုက်ပြီးတော့သူတို့လုပ်တာကိုတွေးရတယ်ပေါ့နော်အဲ့ဒီစာတောက်စာချင်အောင်အဲ့တော့ကျမရဲ့တော့မေးခွန်းလေးရတော့ပါလဲဆိုတော့အဲ့ဒီအကြံဖတ်မှုကြီးဝန်ဆောင်မှုတွေရဖို့ဟာအာခက်ခဲလာတယ်ပေါ့နော်ဘာလို့ခက်ခဲရလဲဆိုတော့အခုအချိန်မှာအိမ်ထဲကမထွက်ရတာတွေရှိတယ်တချို့ဟိုစင်တာတွေကဆိုလို့ရှိရင်ဒီအလွယ်တကူဆက်သွယ်လို့မရတာရှိတယ်နောက်တစ်ခုကတော့ဒီဌာနအသီးသီးကလည်းဒါတွေကိုလှုပ်ဆောင်နေတဲ့ဟိုအစိုးရအနေနဲ့ကလည်းဒီထက်အမတန်အရေးကြီးတဲ့ဒီ COVID နဲ့ပတ်သက်ပြီးတော့မလှုပ်ဆောင်တဲ့တုံ့ပြန်မှုတွေမှာဒီအချိန်တိုင်းဒါကိုအာရုံစောင့်နေရတယ်ပါတာပေါ့နော်အဲ့တော့ဟိုပြောချင်တာတော့ဝန်ဆောင်မှုတွေကအခါတိုင်းလိုလိုလက်ကူကူမရနိုင်ဘူးဝန်ဆောင်မှုတွေနည်းသွားတယ်ပေါ့နော်အဲ့တော့အဲ့လိုမျိုး intern ဖြစ်ပြီးညှော်နေပျောက်သွားအောင်အားတို့ကဘာတွေလှုပ်လို့ရမလဲပေါ့နော်ဟိုဘယ်လိုတွေလှုပ်ရင်ရနိုင်မလဲဆိုတဲ့ဟာကိုဆက်မအနေနဲ့ပြောပြပေးပါချင်ကျမတို့ဒီလိုအချိန်တော့တွဲမှာဆိုလို့ရှိရင်ဟိုဒီအထွေထွေအုပ်ချုပ်ရေးပိုင်းကလည်းအလုပ်များတယ် DSC ကလည်းအလုပ်များတဲ့အချိန်ဆိုတော့ကျမတို့ကအခုပါလဲဆိုရင်ကျမတို့ဒီကျမတို့နိုင်တရားမှာဆိုရင်ဒီ community ထဲမှာလုပ်တဲ့အမျိုးသမီးလေးတွေရှိတယ်လေအမျိုးသမီးလေးတွေ women leader လေးတွေရှိတာ women leader group လေးတွေရှိတာပေါ့နော်အဲ့ဒီအမျိုးသမီးလေးတွေနဲ့ကျမတို့က network ချိတ်ဆက်ထားတယ် network ချိတ်ဆက်ထားပြီးတော့တစ်ခုခုဆိုလို့ရှိရင်ခုဆိုလို့ရှိရင်ကျမတို့ဒီတဝက်နံပါတ်လေးတစ်ခုပေးလိုက်တာပေါ့နော်အဲ့လေပြလိုက်ပြီးရင်သူတို့တယောက်နဲ့တယောက်အဲ့နံပါတ်လေးပြောပြီးဆိုတာဒီပေါ့ဒီတယောက်ကတော့အကျန်းဖတ်မှုဖြစ်နေပြီဆိုတော့သိတဲ့အခါမှာကျမတို့ကနေပြီးတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့ဒီအမျိုးသမီးရေးရအဖွဲ့တို့ဒီ DSC ကိုပါတဲ့ကျမတို့ဒီမြို့နယ်မှာရှိတဲ့အဖွဲ့လေးနဲ့ကျမတို့တယောက်နဲ့ချိတ်လိုက်တာပေါ့အဲ့မှာရှိဘူးသူက active ဖြစ်တယ်သူကသွားပေးနိုင်တယ်ဆိုတယောက်နဲ့ချိတ်ဆက်ပြီးတော့ကျမတို့ကနေကျမတို့ဒီရှားအိမ်မှုဖြစ်စေဒီအုပ်ချုပ်ရေးမှုဖြစ်စေသူတို့ကိုအရင်တော့ဆိုရင်တရားရုံးတက်တာတို့ဘာလို့အဲ့လိုမျိုးရှိတဲ့ချင်းပေါ့အခုဆိုလို့ရှင်လေကျွန်တော်တရားရေးသွားနေတဲ့လမ်းကြောက်မှာလဲရွှေ့နေတာကိုရှိတယ်ပေါ့နော်ဒီရုံချင်းတွေထက်ထပ်ပြီးနောက်ဆုတ်သွားတာရှိတာပေါ့နော်အဲ့လိုမျိုးလေးရှိတဲ့အကြောင်းကိုကျွန်တော်ကဒီတရားရုံးဘက်ကမသွားခင်အုတ်ချုပ်ရေးဘက်မှာအိမ်ဝင်းချက်ပြမှုဆိုရင်ထွေအုပ်ဘက်ကနေတော့ချက်ချင်းရှင်းလို့ရတဲ့ဟာတွေရှင်းခိုင်းတော့ကျေးဇူးပြုရေးဒီဟာလေးတွေကိုတော့ကျွန်တော်တို့ဒီ warning ပေးတာတို့ခံဝန်ချက်ထိုးတာတို့ကိုလုပ်ပေးပါဆိုလို့ရှင်ဒီလူကိုဆဲအိမ်ဘူးရာအိမ်ဘူးကကြိထားပေးပါဆိုလို့ရှင်သူကလည်းအဲ့ဒီအတိုင်းပေါ့နော်ကျမတို့ဒီချိတ်ဆက်ထားတဲ့အတိုင်းလေးဒီခံဝင်ချက်ထိုးတယ်အဲ့ဒါမျိုးလုပ်တယ်ဒါပေမဲ့ဒီလိုမျိုးလုပ်ပဲဆိုရင်လည်းဒီအချိန်တော်တွင်မှဆိုအမျိုးသမီးတွေကတိုင်မှုအရန်ခဲရင်နေပေါ့နော်တခြားအချိန်မှဆိုရင်သွားပြေးတိုင်လိုက်လို့ရမယ်ဒီအချိန်မှတိုင်မှုခဲရင်တူတယ်မျိုးကျမတို့အဲ့လိုတော့ချိတ်ဆက်ထားတာလုပ်တယ်သူသဖြင့်အကူအညီတောင်းရမယ်ပေါ့နော်တခုကိုယ်ကိုယ်တိုင်ဖြည့်မရှင်းနဲ့ကိုယ်ကိုယ်တိုင်ချိတ်ပြီးဖြည့်ရှင်းလိုက်လို့ရှိရင်အမှားဖြစ်သွားနိုင်တယ်ဆိုတော့ကျမတို့ကအဲ့လိုမျိုးပြောပြီးတော့သူတို့ကိုဒီ network ချိတ်ဆက်ထားတဲ့ပုံမျိုးအကူအညီတောင်းခိုင်းတယ်
ခုဆိုရင်ဒါပေမဲ့ခုခုဆိုလို့ရှင်လည်းဒီအမျိုးသမီးကခုခုကိုအပြစ်မတင်ဘူးပေါ့နော်ငါပဲဖြစ်နေတယ်ငါပဲခံရတယ်ဆိုတာမျိုးမဟုတ်ဘူးခင်ဗျပြပဝင်ချင်ပြောချင်အပြင်လည်းပဝင်ချင်ရလေသူ့ရဲ့ဘောနော်ဒီခုနချိတ်ဆက်ထားတဲ့အမျိုးသူပြောချင်အပြင်လည်းဒီသူ့ရဲ့ရှင်ဖွင့်တာပေါ့နော်တခုခုသူ့ရဲ့ trap box ခုရဖို့ပေါ့နော်အဲ့လိုမျိုးသမို့လို့ရှင်လည်းသူကအတီထဲမှာပဲပုံချိတ်မိတ်ပြီးခံနေရတဲ့အခါမှာသူ့ကိုသူ့အဆုံးစီရင်တဲ့အတီဖြစ်နိုင်တယ်ပေါ့နော်ဖြစ်နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အဲ့လိုမျိုးပြီးတော့ချိတ်ဆက်ပြီးလုပ်ဆောင်တာရှိတယ်သူတို့ပြင် hotline เนี่ยလည်းတချို့ hotline တွေပေးထားပေမဲ့တချို့ hotline တွေကတိတ်ပြီးတော့ဟိုသူတို့ပြန်ပြောတယ်တိုင်လို့မရဘူးလို့ဟိုမကင်ဘူးအဲ့လိုပြန်ပြောရလေးရှိတယ်ပေါ့နော်အဲ့လိုမျိုးကြတော့ကျွန်တော်တို့ဒီအဝေးအထိမသွားတော့ဘယ်နဲ့လီးဆက်ရတဲ့နေရာမှာဘယ်လိုဖြေရှင်းလို့ရမလဲဘယ်လိုမျိုးဟိုသူတို့ကိုခံဝင်ထိုးခိုင်းလို့ရမလဲဆိုတဲ့ဟာတွေလည်းသိဆက်ထားဖို့လိုတယ်ပေါ့နော်